ခဲတွေပြောင်းလဲလာတာနဲ့လူသားတွေဟာလူသားမဆန်ကြတော့ပါဘူး။ဒါကြောင့်မယ်မျိုးကြီးပြကြီးတွေဟာလူမိတ်ဆွေတွေကြောင့်ငရဲတမျှဖြစ်လို့နေခဲ့ပါပြီ။ဒါပေမဲ့ဒီလိုလူမိတ်ဆွေတွေကိုတတ်ဖို့ချောင်းမြောင်းနေတဲ့သူတွေလည်းရှိနေပြန်ပါတယ်။တာဆိုမီကတောသားလေးပါ။တောသားပေမဲ့ငကားကြီးတစ်ကောင်ကိုတော့အသာလေးအနိုင်ယူနိုင်ပါတယ်။အခုမှမြို့ကိုတက်လာတာဖြစ်ပြီးသူ့ရဲ့အိမ်မက်ကတော့မြို့တော်မှာနာမည်တစ်လုံးနဲ့ရပ်တည်နိုင်မှုပါပဲ။အဆောက်တွေကတော့မြို့တော်ကအချင်းပြတဲ့လူတွေများတာကြောင့်မသွားဖို့တားလာခဲ့ပါတယ်။ဒါပေမဲ့တာဆိုမီကတော့သူ့အိမ်မက်ကိုလက်မလျှော့ချင်တာကြောင့်ခီးဆက်ခဲ့ပါတော့တယ်။မြို့တော်ကသူထင်သားသလိုပဲဖွံ့ဖြိုးနေခဲ့ပါတယ်။စစ်တေတော်တယောက်ဖြစ်ချင်တာကြောင့်အလုတ်သွားလျှောက်ပေမဲ့အလုတ်ရှင်ကကန်ထုတ်တာပဲခံလိုက်ရပါတယ်။ဒါပေမဲ့စစ်တေတော်ဖြစ်ချင်ရင်အရန်ကောင်းတဲ့အခွင့်အရေးတစ်ခုရှိတယ်လို့အမျိုးသမီးတယောက်ကပြောလာပါတယ်။ဒါပေမဲ့အရက်အရင်ဝယ်တက်ရမယ်လို့ပြောလာတာကြောင့်တောသားလေးတဆူမီတဲ့ကောက်ကောက်ပေါသွားအောင်လိုက်သွားပါတော့တယ်။စစ်တပ်ထဲမှာသူမအသိရှိတာကြောင့်ဝင်းကျင်ရင်ခဏလေးပဲလို့ပြောလာပြီးအဲ့အတွက်ပတ်စံလိုတယ်လို့ဆိုလာပါတယ်။တဆူမီတဲ့နှကောင်းတွေမကောင်းစွားတွေကိုတက်ပြီးရလာတဲ့ပတ်စံတွေကိုပုံပွေးခက်လိုက်ပါတယ်။ပတ်စံထုတ်ရသွားတဲ့အမျိုးသမီးလည်းခဏနေရင်ပြန်လာခဲ့မယ်လို့ပြောပြီးထွက်သွားပါတော့တယ်။တဖြည်းဖြည်းညနဲ့လာခဲ့ပါပြီ။ထွက်သွားတဲ့သူကတော့ပြန်မလာတော့ပါဘူး။သူပြန်လာမယ်လို့ထင်ရင်အမကြီးမှားသွားမယ်လို့စပွဲတို့ကပြောလာပြီးအဲ့ခါကျမှတဆူမီလည်းသူအလင်ခံလိုက်ရမယ်သဘောပေါက်သွားပါတော့တယ်။တပြားမှမကြံတော့တဲ့အိတ်လေးနဲ့လမ်းမေးကတနေရာမှာဝင်အိတ်ဖို့ကြံလိုက်ပါတယ်။အဲ့အချိန်လဲပေါက်ကနေမာရီလို့ခေါ်တဲ့မိန်းကလေးကဆင်းလာပြီးသူမရဲ့ဆိုင်ရင်တော်မှာတရားအိတ်ဖို့ခေါ်လာပါတယ်။နောက်ထပ်လိန်နဲ့သူထင်ပြီးသူ့စီမှာပတ်စံမရှိဘူးလို့တဆူမီကပြောလိုက်ပေမဲ့မာရီကဖြူစင်တဲ့ပုံလေးပဲမလို့လိုက်သွားပါတယ်။မာရီရဲ့မိမတွေကတော်တော်လေးချမ်းသာပြီးသဘောကောင်းလာကြအောင်တဆူမီအားရှိသွားပြီးသူစစ်တဲ့တရားဖြစ်ချင်ကြောင်ပြောလာပါတယ်။ရွာကထွက်လာတော့ကတော့တကယ်ချင်းသုံးယောက်အတူတူထွက်လာတာပါ။တကြီးကလည်းနှုတ်ဆက်လက်ဆောင်အဖြစ်အဆောင်ကိုပေးခဲ့ပြီးလိုအပ်လာရင်ရောင်းစားဖို့မဟုတ်ကြောင်လည်းထပ်တတိပေးပါတယ်။ဒါပေမဲ့လမ်းတော့မှာသူတို့သုံးယောက်ကိုတပုံတစ်မျှညီလာတိုက်တာကြောင့်လူစုကွဲသွားခဲ့ပါတယ်။သုံးယောက်လုံးကမြို့တော်ကိုပဲဥတီနေကြတာကြောင့်တစ်ချိန်တော့ပြန်တွေ့မယ်လို့မျှော်လင့်နေခဲ့ပါတယ်။သူတို့ရွာကနေထွက်လာရတာကလည်းရွာကိုမြို့တော်နီးပါးချမ်းသာစေခြင်းလို့ပါ။အတိတ်ကစက်တွေကိုပြောပေးထားပြီးမင်းငငယ်ချင်းတစ်ယောက်ကိုလည်းပြန်ချပေးမယ်လို့မာရီရဲ့အဖေကပြောလာပါတယ်။သူကကတလောက်ထိကောင်းနေတာကြောင့်တဆူမီလည်းပြောသွားပြီးဒီယောက်ကိုဒီမှာပဲအိတ်ဖို့လုပ်လိုက်ပါတယ်။နောက်နေ့မှာတော့မာရီကပစ္စည်းတွေကိုလိုက်ဝယ်နေခဲ့ပြီးတဆူမီကလိုက်ကူပေးခဲ့ပါတယ်။စက်တွေကလည်းအတင်းအမြစ်တစ်ခုကိုပြောလာခဲ့ပါတယ်။အဲ့ဒါကတော့ဒီနိုင်ငံကိုအုပ်ချုပ်တဲ့ဘင်ကကလေးပဲရှိသေးပြီးသူနောက်ကဝန်ကြီးချုပ်ကအရာရာကိုချောက်ခိုင်ထားတယ်ဆိုတာပါပဲ။ခွန်ရည်နဲ့မတရားကောက်သလိုအချင်းကလည်းမကောင်းတာကြောင့်ကိစ္စတွေနဲ့မပတ်သက်မိဖို့ပြောလာပါတယ်။ဒါ့အပြင်အချင်းပြတဲ့သူတွေကိုလိုက်တုတ်တင်တဲ့ Night Raid ဆိုတဲ့အဖွဲ့လည်းရှိနေပြန်ပါတယ်။မာရီရဲ့အမေလမ်းလျှောက်နေရင်ကိုတော်ကအပိုင်းခံလိုက်ရပါပြီ။အိပ်ပျော်နေတဲ့တဆူမီနဲ့နိုးလာပြီးလူသားနဲ့ကိုရလိုက်တာကြောင့်ပြေးထွက်လာခဲ့ပါတော့တယ်။မထင်မထားတာကတော့အချင်းပြတဲ့သူတွေကိုလိုက်တုတ်တင်တဲ့ Night Raid ဖြစ်နေတာပါပဲ။စစ်သားတွေကိုလည်းနှစ်ယောက်ထဲနဲ့အကုန်သတ်ခဲ့ပြီးရက်ဆက်တာကြောင့်တဆူမီလန့်သွားပါတယ်။ဒီအချိန်မှာဘာမှမသိတဲ့မာရီကိုကယ်ဖို့တဆူမီပြေးထွက်သွားပါတယ်။မာရီရဲ့အဖေကလည်းသူ့သမီးကိုကျင်နာပေးပါလို့ပြောလာပေမဲ့သူမရဲ့အဖေထံမှာကျင်နာတာမရှိတာကြောင့်ကုန်ချိုးတက်လိုက်ပါတော့တယ်။ထွက်ပြေးနေတဲ့မာရီရဲ့စစ်သားတယောက်ကိုတဆူမီတွေးလိုက်ပြီးစစ်သားကလာတက်တဲ့သူတွေကိုတားပေးဖို့တဆူမီကိုပြောလာပါတယ်။တဆူမီလည်းအပြစ်မဲ့တဲ့မင်းကလေးကိုမသိသေးချင်တာကြောင့်တက်ဖို့လာတဲ့မင်းကလေးကိုတားဖို့လုပ်လိုက်ပါတယ်။ရလက်ကတော့တဆူမီကအပြစ်မဲ့မဟုတ်တာကြောင့်ကြောသွားခံလိုက်ရပြီးအနောက်ကတနက်နဲ့စစ်သားကိုရှင်းပြလိုက်ပါတယ်။မာရီကိုတက်တော့မဲ့အချိန်မှာသူ့ကိုလည်းတက်မယ်လို့ပြောလာပါတယ်။သူတို့နှစ်ယောက်ချရင်ခဏချာမှာတဆူမီရဲ့ယင်ဘက်ကိုဓာတ်ရုံးမိသွားပါတယ်။ဒါပေမဲ့တကြီးပေးလိုက်တဲ့အစားကြောင့်မသေးသွားခဲ့ပါဘူး။တခါမှတော့ကန်ကောင်းသွားပေမဲ့နောက်တစ်ခါတက်ဖို့ထွက်ရလိုက်တဲ့တခဏမှာပဲအနောက်ကမင်းကလေးတယောက်ကထထားလာခဲ့ပါတယ်။သူမကတော့နေ့လယ်ကလိန်စားသွားတဲ့လီယိုနယ်ဆိုတဲ့စားစော်ပါပဲ။တဆူမီစီကပတ်စံတွေကိုလိန်ထားမိတာကြောင့်မတက်ဖို့တားလာခဲ့ပါတယ်။အခုတက်ဖို့လုပ်နေတဲ့ဇမင်အနေနဲ့မင်းကလေးကတော့အာခါမဲဖြစ်ပြီးဒီအကြောင်းကိုကြားတော့တက်ဖို့မလုပ်တော့ပါရဲ့ရက်လိုက်ပါတယ်။တောသားလေးတဆူမီကိုမောင်ရီအဖာနဲ့မောင်ရီမိသားစုတွေကိုဘာကြောင့်တက်ရတာလဲလို့ပြဖို့အတွက်ကုံတုံလုံးယုံကိုဖွင့်ပြလိုက်ပါတယ်။အလောင်းတွေကိုတွဲလဲချိန်ထားပြီးအဲ့အလောင်းတွေထဲမှာတငငချင်းမာလေးကိုတွေ့လိုက်ရပါတယ်။အာခါမဲကလည်းဒီအိမ်ကသူတွေကလူတွေကိုနှိပ်စက်ပြီးတက်ကြကြောင်ပြောလာပါတယ်။သူတငငချင်းကိုတွားကြည့်ဖို့အလုပ်မှာဘေးကအချင်းနောင်တွေကတငငချင်းနောက်တစ်ယောက်ကိုထပ်တွေ့လိုက်ရပါတယ်။ဒရာတွေနဲ့ဆုတ်ပြတ်နေပြီးအသက်ကတော့ရှင်ကျန်နေပါသေးတယ်။မာရီကလည်းအချင်းနေမဟန်လို့ပြေးဖို့လုပ်နေပြီးလီယိုနယ်ကဖမ်းလိုက်ပါတယ်။တဆူမီရဲ့တငငချင်းကိုမာရီဟာသူတို့ကိုအိမ်မှာတဲဖို့ခေါ်လာတာဖြစ်ပြီးအိတ်ဆေးကျွေးပြီးဒီဖို့ခဲ့ကြောင်ပြောလာပါတယ်။အဲ့နောက်မှာတော့အခုလိုအနှိပ်စက်ခံခဲ့ရပါတယ်။အဲ့အချိန်မာရီကအော်ပြောလာခဲ့ပါတယ်။သူမလိုမျိုးသူကတောသားတွေကိုမုန်းကြောင်းနဲ့တောသူဖြစ်ရဲ့နဲ့လှနေတဲ့တဆူမီရဲ့တငငချင်းကိုမနာလိုကြောင်ပြောလာပါတယ်။အာခါမဲကတက်ဖို့လုပ်လိုက်ပေမဲ့တဆူမီကတားလိုက်ပြီးသူကိုယ်တိုင်ပဲတက်လိုက်ပါတော့တယ်။ကျန်နေတဲ့တငငချင်းကိုလည်းကဲဖို့လုပ်လိုက်ပေမဲ့မာရီရဲ့အမေဟာအစိတ်တွေကြွေးထားတာကြောင့်ကဲလို့မရတော့ပါဘူး။သူတငငချင်းကတော့မာရီသေသွားတာကြောင့်ပျော်နေပြီးတဆူမီကိုစူးစမ်းထားလို့ပြောရင်ဆုံးသွားပါတော့တယ်။တဆူမီရဲ့အတိုက်ခိုက်နဲ့စိတ်ဓာတ်ကိုကြိုက်တာကြောင့်သူမတို့အဖက်တွေကိုထည့်လိုက်ပြီးလို့ဒီယိုနယ်ကပြောလာပြီးဆွဲခေါ်သွားပါတော့တယ်။သူတငငချင်းတွေကိုတော့ကောင်းကောင်းမြင်မြုပ်ပေးလိုက်ပြီးလို့ပြောလာပြီးတခြားအဖက်ဝင်တွေနဲ့မိတ်ဆက်ပေးကထွက်သွားကြပါတယ်။ဒီအပိုင်းလေးကတော့ဒီမှာပဲပြီးဆုံးသွားပါပြီဗျ။နောက်တစ်ပိုင်းနဲ့အတူတူပြန်လာခဲ့ပါမယ်ဗျ။ချီးရှူအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။